ဒီဘဝရဲ့လုပ်ငန်းလောကန်ဒီဂရီတာမကပဲမိသားစုပါခေါ်ပြီးတော့ဈေးဝယ်ထွက်လို့လဲရလိလာကြည့်ရှုလို့လဲရနိုင်တဲ့ဒီပြဝဲကိုကုမ္ပဏီပေါင်း900ကျော်နဲ့ပြတာနေပါပြီ။နေ့တည်းမှာဈေးဝယ်ထွက်ချင်သူတွေအတွက်လူသုံးကုန်နဲ့ဝယ်ထည်တွေစားတော့ကုန်နည်းပညာတွေအပြင်စက်ပစ္စည်းတွေကိုလည်းပြတာရောင်းချပေးနေတာကြောင့်ဈေးနှုန်းကျွတ်တသားနဲ့လိလာဝယ်ယူနိုင်တယ်လို့ပြဝဲကိုစီစဉ်ကျင်